တချက်တော့ကြည့်ကြရအောင်အကောင့်ကိုကန့်သတ်ထားသည်တဲ့အီယာကိုအသင်တဦးသာမြင်နိုင်ပါသည်တဲ့ကဲဘာကြောင့်ကန့်သတ်ထားတာလဲတချက်တော့ကြည့်ရအောင်နော်ဒီမှာတော့သူတို့ဖြတ်လိုက်ပါတယ်ပြောခြင်းနဲ့အကြောင်းရင်းကတော့တိမ်ပန်အေးခါစုနော်ယောက်ျားမတန်မင်းနဲ့မင်းမလုံမင်းမရှာသူများအကြောင်းပြောတယ်သူများကပြန်ပြောတဲ့ခါကျတော့နော်လူမှုစမ်းကျင်နေလူမှုစမ်းကျင်တာကဘာသူလဲအရင်ဆုံးเนาะသိမ့်နေဟာပြောမယ်ဆိုရင် 70 70 current 70 70မှာသိခါတော့ရဆရာတူတပားဖြစ်တဲ့အတွက်တော့เนาะသူ့အနေနဲ့တရားဟောဆရာတရားအနေနဲ့ဆက်ပြီးတော့ထားသင့်လားအပင်းစင်ယူသွားပြီပဲပင်းစင်ယူသွားတာကတော့ဟုတ်ပါပြီသူ့ကိုဘယ်လိုလူစားတွေကနေပြီးတော့သိခါတော့ရတင်ထားတာလဲဒါသိဖို့လိုတယ်အမှန်တော့ပြောလို့ရှိရင်ယူဦးပြောရင်ယူဦးကဘသူမျက်နှာမှမထောက်ဘူးနော်သိမ့်သန်းအေခါစုဟာယူဦးအကြောင်းလဲမသိပဲနဲ့ယူဦးကိုလည်းသူမသိပဲနဲ့ပေါကိယ90သူပြောတယ်သူပေါက်ကြီး90သူပြောတယ်ယူဦးဟာအိမ်မရှိရာမရှိဘူးလူတစ်ဖက်သားကိုနှိမ်ပြီးတော့ချိုးနှိမ်ပြီးတော့ပြောတဲ့နေရာမှာသိမ့်သန်းအေခါစုသူ့ရဲ့အကျင့်ဇာရိတဒီတိုင်းပဲရှိတယ်ဒါကိုဘလို current 70 70ကဘလို့ပုံကိုယ်ကြီးဘလို့သိခါတော့ရဘလို့ဆရာတွေကနေပြီးတော့သူ့ကိုသိခါတော့မြောက်သိခါတော့ရဆရာတင်မြောက်လိုက်တာလဲတော့မသိဘူးเนาะအဲ့တော့ပြောချင်တာကယူဦးရဲ့ Facebook မှာလာပြီးတော့အကောင့်ကန့်သတ်ထားတယ်တဲ့ဒါယူဦးရဲ့ Facebook ပါနော်ကဲအဲ့တော့တစ်ချက်တော့သိမ့်သန်းအေးပြောတာကိုနားထောင်ကြည့်ရအောင်ဒီစုပုံပေါ်ရာသူခလေးပုံတော့အခုစုပေါ်ကအဲ့ဒီထဲကိုဆက်ဆားရအောင်ဟိုသေးတယ်နော်ကဲနေရှာဘူးလို့သိမ့်သန်းအေခါစုဟာယူဦးဟာဒယ်ရီတဲ့တောင်မှအိုသေးတယ်မင်းမလုံမင်းမရှာပြောတဲ့ခရီးယန်သိခါတော့ရစကရန်70 70ကသိခါတော့ရဆရာတယောက်ဖြစ်တဲ့အတွက်ကြောင့်စဉ်းစားဖို့သိနေယူဦးကိုသိတဲ့သူတွေအများကြီးရှိတယ်ယူဦးဟာသူ့အဖေဦးဝေဟန်လောက်အသက်ကြီးသလားနော်သိသိဟာပို့ပြီးတော့တောင်းငါတဲ့အသက်ကြီးသေးယူဦးတဲ့တောင်းအသက်ကြီးသေးတယ်ဒါသူမဟုတ်မမှန်တာပြောတာသူပြောတယ်သူကိုသူအားလာပြီးတော့เนาะမစ်ဆူရီမှာလာပြီးတော့သူကိုသူတရားဟောဆရာပါသူကိုသူတစ်ချိန်ကအာအိန္ဒိယအကြောင်းပြန်มาဆိုပြီးတော့လာပြီးတော့ကြိုးအားဝါပြသေးတယ်သူဟာအကြောင်းဆရာပါထားလိုက်သူကသူအကြောင်းဆရာမကားလို့ဘာကောင်ကြီးဖြစ်ဖြစ်ယူဦးသူအိရိတ်မှနင်းဘူးသလားဆိုတော့ယူဦးမေးချင်တာနော်ယူဦးစုအိမ်ရဲ့ရွာနင်းဘူးသလားယူဦးစုအိမ်မှာရေတစ်ခွက်တောင်းတော့ဘူးသလားနော်ညာလိုက်ပြီးအရင်ပြီးနေအမေရိကန်ကဲသူ့ညီမမဖြူအေးနော်ဖြူအေးငါဖြစ်စပေါ်ရဲ့အကောင့်မှာငါဟာတွေကိုလိုက်ပါရှယ်လုပ်ပါလို့ပြောဘူးသလားနော်ငါဒါပေမဲ့ကဲအမေရိကန်မှာနေတဲ့ငါ့ကိုအထင်ကြီးပါငါအမေရိကန်မှာပါငါမှာပတ်စံရှိပါတယ်အိမ်ပိုင်ယာပိုင်ရှိပါတယ်လို့ပြောဘူးသလားလူတယောက်အကြောင်းကိုသိချမစုံစမ်းမလိလာပဲနဲ့ပေါ့လို့ပဲစားယောက်ျားမတမ်းမဲနဲ့မိမလို့ပြောတာမိမလို့ပြောရင်ယောက်ျားမတမ်းမဲနဲ့မိမလို့ပြောရင်အဲ့ဒါဖာဗယ်မပဲရှိတယ်
မိမလုံးမိမရှာပြောတာဖာပဲမပဲရှိတယ်ပုံနဲ့တင်တဲ့ခါကျတော့ငါအကောက်ကိုကန့်သတ်တယ်တဲ့ငါဘသူ့ကိုမှစပြီးတော့မဆန်းကျင်ဘူးငါ့ကိုဘာပြောလဲဆိုတော့လူအခွေရေးကိုလူမှုအခွေရေးကိုချိုးဖောက်တယ်ဘသူကစပြီးတော့ချိုးဖောက်တာလဲယူဦးပြောချင်တဲ့အကြောင်းရင်းကနော်ယူဦးကဘသူ့ကိုမှစပြီးတော့မချိုးလူမှုစမဆန်းကျင်ဘူးယူဦးကမှန်တာပြောတာဟုတ်တာလုပ်တဲ့ကောင်နော်ယူဦးကမဟုတ်မှန်တာပြောရဲမွေးမိခင်တောင်မထားဘူးအလူမပေးဘူးရှင်းနေနော်သူ့မှာပါကိုပိုင်အိမ်မမရှိဘူးနော်သူနေစရာအိမ်မရှိလို့လူများအိမ်မှာနေနေရတာနော်ကဲငါမှအိမ်မရှိဘူးဆိုတာဟုတ်ပါတယ်ငါအေကိုပိုင်အိမ်ရှိပါတယ်လို့ငါဘသူ့ကိုကြော်ညာဘူးလို့လဲဟမ်ငါမအိမ်ပိုင်ရပိုင်ရှိတယ်လို့ဘသူ့ကိုကြော်ညာဘူးလို့လဲငါဘသူ့ကိုလိန်ညာပြောဘူးလို့လဲဟမ်အပြည့်ထင်မကြီးနဲ့ငါသိရှင်းလာတယ်ဘာလို့ရှိလို့ရှိငါ့ကိုအရင်မေးအရူပြောကြလားမနေ့မှယူယူလဲရှိတယ်ငါလည်းရှိတယ်နေမဟုတ်တာတွေရှောင်မလုံးနဲ့နေအောင်ကြနဲ့ကွာရာအရင်မကြည့်ဘူးဒီရတီကောင်ကလည်းအများမယုံနဲ့ကဲထားလိုက်ပါသူ့ညီမကအပြိုဆင်းဆင်းလာဟမ်သူ့ညီမအပြိုလာဟမ်အချက်တရားမရှိဘဲနဲ့ရှောက်ပြောတာလူတကာအကြောင်းကိုဟမ်ပြောတဲ့ခါမှာလူကြီးတယောက်လုပ်တဲ့စကားပြောတာမစင်စားမစင်ချင်မဆုံးစားဘဲနဲ့ပြောတာအဲ့ဒါပညာတတ်လားပညာတတ်တာမဟုတ်ဘူးစာပဲတတ်တာပညာမတတ်ဘူးအတွေးခေါ်မရှိဘူးအုံနောက်ညာမရှိဘူးနော်ဘာငါသိတယ်သာပြောတာငါသူ့မသိဘူးကဲအခုနောက်ကသူပြောတဲ့စကားရှင်းအောင်ညီရလားမင်းသိကြည်ရတယ်မင်းငါ့ကိုမေးတဲ့မင်းအမရိုးရိုးရိုးကိုလည်းမေးတဲ့ပြီးတော့လဲသူပြောတာယူဦးကိုလည်းငါမသိဘူး तू ကငါ့ကိုသိတယ်တဲ့အဲ့တော့သိမ်းသန်းအစ်စကားကရှေးနောက်ညီရလားအတိုင်ဖောက်ညီရလားသူစကားကနော်ကြာလားအဲ့နဲ့အယူလို့ကိုလို့နောက်ပြီးတော့ဟိုးဆန်ငါပြောတဲ့လျှောက်လည်းမပြောနဲ့ကဲသူ့အနေနဲ့စိတ်ခါတော့ရတရားဟောဆရာတယောက်သူ့အနေနဲ့ကဟုတ်တာမှန်တာပြောတယ်ဆိုရင်သူများကိုနှုတ်ပိတ်เสียမလိုဘူးလေငါကပြောတယ်လို့မပြောနဲ့ယူဦးတော့ဆိုရင်ကဲငါပြောတယ်ယူဦးပြောတယ်ယူဦးကလိမ့်စာနဲ့ကိုအတိအကျပြေးတာနော်အခုမှသငယ်ချင်းအိမ်မှာနေလို့အရင်တော့ကယူဦးအဖမ်းမဲ့မှာနေတယ်လိမ့်စာနဲ့အတိအကျပြေးတယ်နော်ယူဦးဖုန်းနံပါတ်ကဘလောက်နော်နေရာလိမ့်စာကဘာဘာအတိအကျပြေးတာယူဦးပြောတဲ့စကားမှန်နေဆိုရင်ယူဦးကတိတိကျကျလောက်တာတိတိကျကျပြောတာနော်ဘသူ့ကိုမှနှုတ်မပိတ်ဘူးနော်ယောက်ျားမှန်ရင်ကိုပြောတဲ့စကားကိုတာဝန်ယူမှုတာဝန်ခံမှုဆိုတာရှိရမယ်ကြာလားအဲယူဦးကသူ့ပုံနဲ့ပို့ထားတာသူတင်ထားတာသူ့ဟိုခလေးတော့ဟာပုံနော်ကဲယူဦးကသူ့ကိုပုံကိုပို့တယ်တဲ့သူညီမကိုပုံပေချင်တော့ပို့ပေးဘူးလို့လေငါ့ရဲ့ပုံနေဆိုတော့ဘုံမှငါသူများမပေးဘူးနော်ငါပုံကိုငါတင်တာငါ Facebook အကောင့်မှာပဲငါတင်တာသူညီမလည်းငါမပေးဘူးစကားပြောတဲ့လူကြီးတယောက်နဲ့လူကြီးနဲ့လည်းမတူဘူးနော်ပြောတော့လေသိခါတော့ရစရာတဲ့အဲ့တော့ပြောချင်တာကရှင်းရှင်းလေးပဲယူပြောရင်ရိုင်းတယ်လို့ပြောလိမ့်မယ်ဘယ်လိုမျိုးဘာသာရေးဖွဲ့စည်းဘလို့ဘာသာရေးကောင်းဆောင်တွေကတင်ပေးလိုက်တာလေဒီလိုကောင်းမျိုးနဲ့ဘာသာရေးကောင်းဘာသာရေးတဲ့မှာကောင်းဆောင်တယောက်အနေနဲ့ထိုက်တန်ရလားဒီလိုသူ့ရဲ့ပါဇက်ကအကျင့်စာရိတ္တတွေဒီလိုမျိုးရှိရဆိုရင်ဒါဘာသာရေးတဲ့မှာဘာဖြစ်လို့ဒီလိုလူမျိုးကိုကောင်းဆောင်တင်ပေးတာလဲဟမ်သူတပတ်အတွက်စိတ်နှောက်ရှက်ဖြစ်မယ်သူတပတ်အတွက်အယုံနောက်မယ်ဆိုတာမသိဘူးလားတင်ပြတဲ့သူတွေကလည်းကန်းနေသလားမသိလို့လားအခုစပုံကသွားမရှိပ
ဘာမရှိနဲ့တခါတဲ့ငါမပြောယူဦးသွားမရှိဘူးလို့ဘသူပြောလဲသူကိုယ်တိုင်လာတွေ့ဘူးတွေ့ဘူးဖြဲကြည့်ဘူးလားပါးစားကိုပြောတာကမိမလုံးမိမရှာပြောတာယောက်ျားပါတယ်မသိမ့်သိမ့်အေးနော်ပြောတာကပါးစားသွားမရှိဘူးယူဦးသွား32ချောင်းမှာလေးချောင်းနာလို့နှုတ်ပြလိုက်ပြီနော်အဲ့ဒီမှာသူလာတဲ့ချိန်မှာမန်းကန်မြင့်ဆိုတဲ့လူတယောက်ပါတယ်အဲ့ဒီမှာနော်မန်းကန်မြင့်ကပြောတယ်ဘသူသွားစိုက်ချင်လဲတဲ့သွားစိုက်ချင်လို့ရှိရင်တဲ့အေးဟုတ်တယ်လို့အာပေါ်တချောင်းကိုတဲ့400ပဲတဲ့ဟာ400ဆိုတော့ဈေးတော်တာပေါ့ကျွန်တော်လည်းစိုက်မယ်ပေါ့ကျွန်တော်သွား4ချောင်းနှုတ်ထားတယ်လို့ကျွန်တော်ဘေဘက်ကနော်အောက်ကအန်သွား4ချောင်းကိုနှုတ်ထားအန်ချောင်းနဲ့အန်သွားရဲ့ရှိတယ်အန်သွားတွေမရှိတော့ဘူးနာလို့နှုတ်ထားတယ်လို့မန်းကန်မြင့်ကအဲ့လိုပြောတဲ့ချိန်မှာပြောတယ်မန်းကန်မြင့်ကဘာပြောလဲဆိုတော့သွားသုံးချောင်းကိုသွားတစ်ချောင်းကို400ဒါပေမဲ့400ကိုပတ်စံဘယ်လိုယူသလဲဆိုတော့တဲ့နော်အဲ့ဒီနေရာမှာစကားကိုအစအဆုံးပြောမယ်မန်းကန်မြင့်ကဘာပြောလဲဆိုတော့ဒါပေမဲ့တဲ့သူကားတဲ့သွားကိုအန်ကားလောက်ပေးမှာတဲ့အဖေမို့ဘူးတဲ့အရှင်တဲ့ဒါပေမဲ့အနည်းနဲ့ဆယ်အာမခံတယ်တဲ့ဟာနေပါအောင်ရှင်းပြပါအောင်လို့မန်ကန်မြင်လို့โอเคအဲ့တော့သူကပြောတယ်သွားတစ်ချောင်းဆိုင်ရင်400တဲ့400ကိုတဲ့သူကအလဲကောင်းမှာတဲ့ထည့်ပြီးတော့ဘေးကနေပြီးတော့သွားကိုထိန်းထားမှာဒီအတွက်ကြောင့်သွားတစ်ချောင်းကို1200သွားတဲ့သွားလေ3ချောင်းဆိုတော့တဲ့1200ကြာမှာ4320နော်အဲ့တော့1200လောက်ကြာမှာတဲ့ဟာဒါဆိုရင်လေနေဦးစဉ်းစားအောင်မယ်လို့နော်စဉ်းစားအောင်မယ်လို့ကဲအဲ့တော့ပြောချင်တာကယူသွားမရှိဘူးယူသွားနာလို့သွားတွေနှုတ်ပြတယ်4ချောင်းမရှိဘူးမှန်တယ်ဒါပေမဲ့သွားမရှိဘူးလို့သိမ့်သန်းအေးဘသူကပြောလဲယူဦးသွားတွေမရှိဘူးသွားသဖုံးပဲရှိတယ်လို့ဘသူကပြောလဲယောက်ျားမတန်မဲနဲ့မိမလုံးမိမရှာပြောတာနော်ယူဦးရဲ့ Facebook account ပေါ်မှာယူဦးတင်ထားတယ်ယူဦးမိခင်နဲ့စကားပြောတဲ့အချိန်မှာအမင်းလို့သူကငါသားတဲ့ငါသွားမတစ်ချောင်းမှမကြိုသေးဘူးငါအသက်60နဲ့9နှစ်ရှိပြီတဲ့သွားတစ်ချောင်းမကြိုသေးဘူးသပင်တစ်ချောင်းမပြူသေးဘူးအမေကသွားဖြည့်ပြလို့ဓာတ်ပုံရိုက်ယူထားတာတောင်ရှိသေးတယ်။နော်စကရင်ရှော့ရိုက်ပြီးတော့ယူထားတာတောင်ရှိသေးတယ်။အဲ့တော့ဓာတ်ပုံရိုက်ယူထားတာဗီဒီယိုတရားနေပြီးတော့နော်အဲ့တော့အမေကသွားကိုဖြည့်ပြတယ်မယုံရင် Facebook အကောင့်မှာရှာကြည့်လိုက်အမေသွားဖြည့်ပြတဲ့ပုံကိုအဲ့ဒီမှာရေးထားတယ်အမေကသွားတစ်ချောင်းမှမကြိုသေးဘူးလို့သွားဖြည့်သူကသွား၄ချောင်းကျိုးနှုတ်လိုက်ပြီလို့သွားမရှိတော့ဘူးလို့ယူဦးရေးထားတဲ့ပုံတင်ထားတဲ့ပုံရှိတယ်နော်အမေဖြစ်သူက60နဲ့9နှစ်ရှိပြီသွားတစ်ချောင်းမကြိုသေးဘူးတဲ့သူပြောတယ်။ယူဦးသွားနာလို့နှုတ်ပြတာ။တမင်ဆက်ဆက်ကြိုးတာတော့မဟုတ်ဘူး။နော်။သွားကြိုက်တယ်ဆိုပြီးတော့အနာခံအနာမခံနိုင်လို့သွားနှုတ်လိုက်တာ။ရှင်းတယ်နော်။အဲ့တော့သင်းသန်းအင်းဟာတရားဟောစီရာတရားလုပ်တယ်။အဲ့တော့ခရစ်ယာန်ဘာသာ 70th Adventist မှာလူတွေကပြောနေတာပညာတော်ဆောင်ရမယ်ပညာတော်ဆောင်ရမယ်သူတပားကိုတော့ပညာတော်ဆောင်ရမယ်တဲ့ကိုနဲ့သဆိုင်သောသူတစ်ဖက်နိုင်မမှန်သောသစ္စာသတိမခံနေတဲ့မဟုတ်မမှန်တာကိုပြောနေတာကအဲ့ဒါဘာသဘောလဲတခရစ်ယာန်နေရဲ့ဒီအလုတ်လားတရားဟောရမယ်ခရစ်ယာန်ဒီအတရားဟောဆရာကြီးရဲ့အဲ့လိုမျိုးမဟုတ်မမှန်တာတွေပြောရမယ်အလုတ်လားစဉ်းစားကြည့်ပါအဲ့ဒီထဲတော့မှသုံးစားတော့ဟိုးမယ်နော်အဲ့ဒါသတိထားဦးဝေဟာအသက်80ကျော်ပြီနော်အသက်90နာနီးနေပြီယူဦးကအသက်50မပြည့်သေး50ပြည့်တာဟိုးအော်ကလာကမှပြည့်တာအဲ့တော့ယူဦးဟာသူ့အဖေဦးဝေဟာလောက်ရှိတယ်ဆိုတာသင်းသန်းအေးရစကားကိုဘလို့ပြောတာလဲသင်းသန်းအေးတောင်မှငါ့တဲ့အသက်ကြီးသေးတယ်နော်ဆက်ရှင်နေလုံးလုံးကြီးတယ်ငါတဲ့အဖက်လူတယောက်ကလူတယောက်ကိုတွေးလိုက်တာနဲ့ဒီကောင်ဘာလဲဆိုအကုန်သိတယ်နော်
ယူဦးကလူတယောက်အကဲခတ်လို့တားတယ်လူတယောက်ကိုချိလိုက်တာနဲ့သူပါလဲဆိုတာအကုန်သိတယ်သူငားတယ်အဆက်ရှင်နဲ့ကြီးတယ်ရှင်းလားဒါတော့မှသူ့အဖေလောက်ရှိသေးတယ်သူနဲ့ငားတောင်မှသိမ့်သိမ့်နဲ့ငားတောင်မှနော်ပြောမယ်ဆိုရင်အကိုကြီးနဲ့ညီအငယ်ဆုံးလောက်ပဲရှိတယ်စကားပြောတာယောက်ျားမတိုင်မင်းနဲ့မင်းမလုံမင်းမရှာပြောတာယောက်ျားဖာတယ်မှမဟုတ်လို့ဘာလဲဟမ်ယောက်ျားဖာတယ်မှမဟုတ်လို့ဘာလဲငါသငယ်ချင်းအိမ်မှာနေတဲ့ခါမှာငါညဘက်ကိုအလုံးလုံးတဲ့အိမ်ပြန်ရောက်ရင်ငါစူးစညာစူးညာလို့ရင်ငါသငယ်ချင်းနေအနောက်ရှက်ဖြစ်မှာကြောက်လို့ငါမပြောတာငိမ့်ခန့်နေတာသိမ့်သန်းအစ်ဆိုတဲ့ကောင်ကပြောတော့တရားဟောဆရာဒီလိုမျိုးတရားဟောဆရာ7 day advantage ထဲမှာရှိနေမယ်ဆိုရင်ဒီကောင်တွေကဘာလုပ်ဖို့လဲသိမ့်သန်းအစ်ကသူ့အကြောင်းငါမသိတာမဟုတ်ဘူးเนาะမေရာမူမှာလဲသူ့သူကိုသူခေါ်လာတယ်မေရာမူဒုက္ခတဲ့ခရင်ဒုက္ခတဲ့တဲ့ကိုခေါ်လာပြီးတော့သူကဝါအောင်နတ်မအောင်မကြွေးဘူးသူတို့ကြတော့ဟင်းစားတယ်သူ့သူကိုကြတော့ငပိရပဲကြွေးတယ်အဲ့တော့ဘေးပဝင်းကျင်ကမြင်တဲ့အခါမှာသနာလို့ဆိုပြီးတော့ကျွေးတဲ့အခါမှာအဲ့ဒီလူတွေကိုသွားပြီးတော့အပြစ်တင်တယ်ဝေဖန်တယ်ရှုံချတယ်ပြောဆိုတယ်သိမ့်သန်းအေးယောက်ျားမတိုင်မင်းနဲ့မိမလိုပဲပစီပစားနဲ့နော်သိမ့်သန်းအေးအကြောင်းငါအကုန်မသိတာမှမဟုတ်ဘူးငါသီလွန်းလို့ဟိုဘက်တောင်လွန်သေးတယ်နော်သိမ့်သန်းအေးဟာဘလို့ကောင်းစားလဲဆိုတာအကုန်သိတယ်ဒါပေမဲ့ယူဦးမပြောဘူးအခုမှသူကငါ့ကိုတမင်ဆက်ဆက်ယူဦးကိုပုတ်ခတ်ပြောနေလို့ယူဦးထုတ်ပြောတာယူဦးစိမ့်သန်းအင်းရဲ့ချီရအကုန်သိတယ်ရှင်းတယ်နော်ပြောတော့ငါကလူအခွင့်ရေးချိုးဖောက်ရတယ်ချိုးဖောက်တာကဘာသူလဲလူမှုစမ်းကြည့်နေတာဘာသူလဲစိမ့်သန်းအင်းအိမ်ရိတ်ကိုယူဦးနင်းဘူးသလားဟမ်သိမ့်သန်းအိမ်မှာငါနေစရာမရှိလို့ပါငါမင်းအိမ်မှာတနာ10မိနစ်လောက်ပြေးနေပါတောင်းနေဘူးသလားငါမင်းရဲ့ခါကြတော့မဖြေတတ်ဘူးလာပါမင်းနဲ့ငါနဲ့မျက်နှာချင်းဆိုင်မယ်လာတွေ့ပါဆိုတော့မတွေ့ရဘူးယောက်ျားမတိုင်မနဲ့ပြောတော့ဆရာတဲ့ပြောတော့တိုက်ခါတော့ရဆရာဒီလိုကောင်မျိုးဖာပေမအစင်မရှိတယ်တရားဟောဆရာအစင်မရှိဘူးနော်ယူဦးတော့ပြောရင်ပြက်ပြက်ပဲဒီကောင်ကယောက်ျားပါလေမယူအိမ်မနေတာလေစငယ်ချင်းနေအာနာလို့ဘာမှဆူညာဆူညာမလုပ်ချင်လို့မပြောတာယူဦးတစ်ချိန်တော့လို့ယူဦးကသူအဖမ်းမဲမှာအင်းစင်းနေလို့ရှိရင်ယူဦးပြောတာဒါလာပြီဘာကောင်လဲဒီကောင်နေငါသူ့အိမ်မှာသွားပြီးတော့နေဘူးလားထမင်းတနတ်တောင်းစားဘူးလားရေတပေါက်တောင်းတော့ဘူးလားငါမင်းရဲ့ခါကြမဖြေတာဘူးဘာကောင်းနေလဲယူကလူမှုစမ်းကြည့်နေဆိုပြီးတော့ငါ Facebook account ပိတ်တာဒီကောင်နေတရားခေါ်ဆရာလာလုံနေငါ Facebook သုံးတာငါစမ်းစာပဲရေးတာငါသူများအကြောင်းမပြောဘူးအေးဒါပေမဲ့စမ်းစာစမ်းကြည့်နေသူတော့ငါစမ်းကြည့်သလားမမေးနဲ့နော်ငါလူများလို့ Facebook ဖို့စားပြီးတော့ဘာသာရေးခေါင်းဆောင်လောက်တာမဟုတ်ဘူးယူအစီညာနဲ့ယူလောက်တာယူအစီစရားနဲ့ယူလောက်တာယူကိုပုတ်ခတ်ပြီးတော့ဝေဖန်ပြောဆိုတဲ့ကြည့်လို့ယူယူအလူဆိုရင်တော့ဘာမှပြောမှမဟုတ်ဘူးပြောတော့စိတ်ခါတော့ရဆရာလို့ပြောလို့ယူမခံချင်လို့ပြန်ပြောတာပြောတော့သိမ့်သန်းအခါစုမင်းတို့လို့ကွာချင်းမဟုတ်ကရင်မဟုတ်တဲ့ကောင်နေနော်မင်းတို့ကောင်နေလော့လဲအဲ့ဒီပြောလိုက်လို့ရှိတော့ဘာပမာပါဖြစ်တယ်ညာဖြစ်တယ်မင်းကိုမင်းရောပမာအကရင်စစ်လို့လားမင်းချင်းငါသိတယ်နော်မင်းဖေဦးရဲ့ဟာချင်းငါသိတယ်ဒါပေမဲ့ငါလူမျိုးကြီးခွဲခြားတာပြောမဟုတ်ဘူးဟာပမာပါဖြစ်တယ်ညာဖြစ်တယ်ငါပြောမယ်မင်းတို့သိမင်းတို့ချီရကိုဘာလဲဆိုတာငါအကုန်နင်းတတ်တယ်ငါအကုန်သိတယ်နော်ယူအူကလူတယောက်ကိုတဲ့စကားပြောရုံနဲ့သိတယ်ဘာလဲဆိုတာယူအူယူအူကလူကဲခတ်တာတယ်လူတယောက်ကိုကြည်လိုက်တာနဲ့အရိတ်ချေကြည်လိုက်တာနဲ့ဘာလဲဆိုအကုန်သိတယ်ယူအူမပြောစင်မပြောအပ်လို့ယူအူမပြောတာเนาะ
ယူဦးဘသူကိုမှတော့မကြောက်ဘူးယူဦးကိုလာပြီးတော့မဟုတ်မှမှန်တာပြောရင်သိမ့်သိမ့်အေးလုံးဝမျက်နှာသာမပေးဘူးမင်းတို့လောကောင်နေကွာငါလဲကျန်းစာအုပ်ကင်တာပဲကျန်းစာထဲမှာပြောတယ်ခရစ်တော်ကရှင်ပေသူကိုသီခံခြင်းတရားဘယ်နှခါဘယ်နှကြိမ်သီခံရမှာလဲတဲ့ခုနှစ်ကြိမ်ခုနှစ်ကြိမ်ခုနှစ်လီအကြိမ်ကြိမ်ခါခါသီခံဖို့ခရစ်တော်ပြောတယ်ဒါပေမဲ့ကွာသီခံခြင်းတရားမှာဘာမှမဟုတ်တဲ့ခရစ်ယာန်မဟုတ်တဲ့သူတွေကပါရရင်ငါသီခံနိုင်နေเนาะငါသူတို့ကိုခရစ်တော်အကြောင်းပြောငါတို့နဲ့ဘာသာမတူလို့လာပြောမပြောနဲ့မင်းကဘာကောင်လဲဆိုပြီးတော့ယူဥပါရရင်ယူဥခံနိုင်တယ်ဒါပေမဲ့သိင်္ဂလဲအေးခါစုဟာတရားဟောစရာတဲ့ပြောတော့သိခါတော့ရတရားဟောစရာတဲ့နော်ပြောပြီးတော့လူတစ်ဖက်သားကိုဟိုပြောဒီပြောမင်းမလုံမင်းမရှာဖားတယ်မလို့ပြောတဲ့ကောင်နော်ရှင်းတယ်နော်เองอ่ะပြောได้อยู่จ้าลูกศิษย์ทีลูกศิษย์ก็เปลี่ยนไปแล้วပြောขอโลไม่อยากพูดลูกศิษย์ไวซ์เมสเสจปูจ้าล่ะครับโอเคบายบาย God bless you ပြောတော့ God bless you တဲ့ပါဇက်ကဖျက်တရားရှိလို့ရှိရင်လူတစ်ဖက်သားဒီလိုမျိုးမပြောဘူးเนาะစိတ်ထဲမှာစိတ်ထဲမှာဖျက်တရားရှိလို့ရှိရင်လူတစ်ဖက်သားကိုရှောက်ပြီးတော့မဟုတ်ကဟုတ်ကမပြောဘူးတကယ်လို့ဒုက္ခရောက်နေတောင်မှကူညီခြင်းနဲ့စိတ်ဓာတ်ရှိတယ်အဲ့ဒါခရိယန်စစ်စစ်တရဲ့နှလုံးသားနော်ရှင်းတယ်နော်မိမာကပြောတော့တရားဟောစရာတဲ့ဘသူကမှကူညီခြင်းနဲ့စိတ်ဓာတ်လည်းမရှိဘူးသူတစ်ဖက်သားကိုမဟုတ်ကဟုတ်ကရရှောက်ပြောတာအဲ့ဒါကတရားဟောစရာတဲ့လားยีเสียတော့ကောင်းတယ်ကွာเนาะသိမ့်သိအခါစုဘသူကမင်းကိုသိခါတော့ရတင်ပေးလဲတော့မသိဘူးယူကတော့မင်းကိုပြောချင်တာကတော့ရှင်းရှင်းလေးပဲယောက်ျားဖာရဲ့မသိမ့်သိအေးရှင်းရှင်းလေးပဲเนาะမင်းเจ้าအောင်ကိုငါပြောတာမင်းနားမထောင်တာနားထောင်တာတော့ငါမသိဘူးမင်းကိုငါတကလူများကတော့မပြောတာဘူးငါကမင်းကိုမျက်နာကိုတွေ့ရင်လေခြေတော့နဲ့ကိုကန်းကျင်တာသိလားအလောက်ထောင်ဒေါ်လာထွက်တာမင်းအိမ်မရိုက်ကိုငါမနှင်းဘူးဘူးကွာနော်မင်းကယောက်ျားတယောက်ဖြစ်နေပြီယောက်ျားလည်းဖြစ်တယ်ပြောတော့လေခရိယန်တယောက်ဟောဆရာသိခါတော်ရဆရာတဲ့ပါစတာမင်းတို့လူကောင်တွေကိုကွာဆရာတင်ထားမဲ့စာခွေးတွေကိုဆရာတင်တာမှတော်လေးအောင်မယ်70 advantage ထဲမှာလာပြီးတော့မင်းတို့သိခါတော့ရတရားဟောဆရာလုံနေထမင်းလက်ကြောတင်းအောင်လုံမစားခြင်းလို့လှုပ်စားနေတဲ့ကောင်းတွေဘာကျန်းစာမှမတောက်ဘာကျန်းစာမှနားမလဲကျန်းစာတတ်ကျန်းစာနားလဲမင်းတို့ဖျားတရားရှိလို့ရှိလူတစ်ဖက်သားဒီလိုမျိုးမပြောဘူးနော်ယောဦးကလူဘသူကိုမှမစမ်းခြင်းဘူးယောဦးကိုစမ်းခြင်းတဲ့သူမှသမျှယောဦးစမ်းခြင်းတယ်ရှင်းတယ်နော်ယူဦးကဘသူကိုမှလည်းမကြောက်တတ်ဘူးဘသူကိုမှလည်းဒူးထောက်မဲ့ကောင်မဟုတ်ဘူးရှင်းရှင်းလေးပဲသိမ့်သန်အေးခါစုမင်းဟာယောက်ျားမတိုင်မင်းနဲ့မင်းမလုံမင်းမရှာပြောတဲ့အတွက်ကြောင့်ငါကမင်းကိုယောက်ျားဖာတယ်မှပဲခေါ်မယ်ရှင်းတယ်နော်မင်းတို့နဲ့စကားပြောရတာမင်းတို့နဲ့မင်းတို့ရဲ့မျက်နှာတွေမြင်ရတာငါ့အတွက်အကုသို့အမင်္ဂလာများတယ်အမင်္ဂလာကောင်နေနော်အမင်္ဂလာများတယ်မင်းတို့နဲ့မင်းကငါလေးစားခဲ့ပြီမင်းငါ့ကိုမလေးစားတဲ့အတွက်ကြောင့်မင်းဟာယောက်ျားဖာတယ်မှအဆင်မရှိတယ်မင်းကဘယ်လိုကောင်ကသိခါတော့ရဆရာတင်တင်ဘယ်လိုကောင်ကနေဆရာကြီးခေါ်ခေါ်ယူဦးကတော့ယောက်ျားဖာတယ်မှသိမ့်သိမ့်ရေးပဲခေါ်ပဲရှင်းရှင်းလေးပဲနော်မင်းလိုကောင်လေးစားဖို့မသိဘူးမင်းမျက်နှာငါခွေးကန်တယ်လို့ကန်နေတာရှင်းတယ်နော်မင်းအိမ်ရိတ်ကိုငါမနှင်းဘူးဘူးမင်းအိမ်မှာငါရေပေါရေတပေါက်မတောင်းတော့ဘူးဘူးမင်းကငါ့ကိုတော့ပြောတောင်းပြောပြောနေတာငါသူများအိမ်မှာနေတာအလကားမနေဘူးတစ်လ600ပေးပြောနေတာနော်
မင်းငါ့ကိုစကားပြောတာကြည်ပြောသိမ့်တိုင်းအေးမင်းကိုမင်းဘာကောင်မို့လဲမင်းကိုမင်းဆောက်ရှဲ့မရှိတိုင်းအဲ့လိုမျိုးမပြောနဲ့ယူတခြားကောင်တွေကတော့မင်းကိုလက်ခေါင်းကုတ်ခံလိုက်မင်းယူဘယ်တော့မှခေါင်းကုတ်ခံမဲကောင်မို့ဘူးဆိုတာမင်းမှတ်တာသိမ့်တိုင်းအေးမင်းမဲရမှုမှာကြောင်းဆရာမတွေကိုမင်းနိုင်လို့ရမယ်ယူကိုမင်းဒီလိုအချိုးမျိုးမချိုးနဲ့ဆောက်ခွက်ဆောက်သွားမယ်ကံပလိုက်လို့ပါဇက်ကနေရာဒီလာပါမယ်မင်းဘာကောင်မှတ်နေလဲယူဦးကိုမင်းမလို့မင်းမရှာပြောတယ်ပြီးတော့လူများမင်းကငါကလူမှုစမ်းခြင်းမှာဆိုပြီးတော့ငါ Facebook ကို like ပေးတဲ့ကောင်တွေမင်းတို့ဆောင်မျိုးတွေတကောင်မကငါကယူမဆိုင်တာရှင်းတယ်နော်ပြောတော့တရားဟောစရာမင်းတို့ဘယ်လိုလိုစိတ်တမ်းမျိုးနဲ့တရားဟောစရာဖြစ်လာလဲမင်းကိုဘယ်လိုဖာဝေမဖွဲ့စည်းကနေတင်ပေးလိုက်တာလဲငါဒီတိုင်းမပြောချင်တယ်ဒီတိုင်းမငါမေးချင်တယ်မင်းတို့ကောင်းနေကိုမင်းကိုတင်ပေးလိုက်တဲ့ဘာသာရေးကောင်းဆောင်ဖွဲ့စည်းတဲ့ဖာဝေမအဆင်မရှိတဲ့အားလုံးငါအဲ့တိုင်းပဲပြောမယ်ငါမင်းတို့အိမ်မှာရေတပေါက်တောင်းမသာဘူးဘူးကွာငါ7 day evangelist ဖြစ်ပေမဲ့မင်းတို့ဘယ်ဆရာတွေအိမ်မှာငါရေတခွက်တောင်းမသာဘူးဘူးမင်းတို့စကားပြောတာကြီးကြီးကျယ်ကျယ်ပြောလုံးလုံးငါပြောနေတာမင်းတို့ငါ့ကိုလာပြီးကျန်းစာတပိုက်စင်လို့ငါခရိယန်ဖြစ်လာတာမဟုတ်ဘူးမင်းတို့နဲ့တွေ့မှာငါတော့ပြောတောင်းပြောခံနေရတာအကျိန်ပေါင်းများလာပြီမင်းတို့ကောင်နေငါအခုပါဇက်နဲ့ပဲပြောတာနော်မင်းတို့ငါစိတ်နဲ့မင်းတို့ငါ့ကိုကြည့်ချက်လို့မင်းတို့ငါ့ကိုမထီလေးစားလို့ရဖေဆိုးနဲ့ဖေမဲငါကြိတ်မှာနော်မင်းတို့ကောင်နေငါ့ကိုဒေါသထွက်အောင်လုပ်တဲ့ကောင်နေအမှန်တမ်းအကုန်ဖေဆိုးနဲ့ဖေပဲမင်းတို့ကောင်နေငါ့ဘာကောင်များမှတ်နေလဲငါကိုယ်တိုင်မသဘူးငါပါဇက်ကအရင်ဆူရှတယ်မင်းတို့သတိတော့ထားလူများပေါ်မှာငါသစ္စာရှိတယ်မင်းတို့ငါပေါ်မှာပဲမဟုတ်မမှန်တာတွေပြောတဲ့တော့မင်းတို့သေဆိုးတဲ့သေသိမ့်နိုင်ရင်မင်းတရွှေလုံးတစ်မျိုးလုံးသေချင်းဆိုးတဲ့သေငါအဲ့လိုထောင်ကြိတ်မှာမင်းတို့ကောင်နေဘာရင်းလဲကွာငါ့ကိုဘာကောင်များမှန်နေလဲမင်းအိမ်မှာရေတပေါက်တောင်းတော့ဘူးလားသိမ့်နိုင်ရင်မင်းကရောက်ချမ်းတမ်းမနဲ့ဖာဝေမလို့စကားပြောတဲ့ကောင်နေငါတော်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 ထော်ရယ်ပြီးတော့လဲငါ Facebook like ပေးတယ်ငါပါမလှုပ်လို့မရဘူးငါသူစမ်းစာရေးတာမင်းတို့ကောင်နေတင်းမှာပေါ့မင်းတို့အဲ့လိုမျိုးပြောမှာပေါ့မင်းအဲ့လိုတင်းတော့ငါ့ကိုလာပြီးတော့လူခွင့်ရေးချိုးဖောက်တယ်ဘေကောင်ကစချိုးဖောက်တာလဲမင်းတို့ပါဇက်ကဖာဝေမလို့ပြောလို့ငါလှုပ်နေတာငါ့ကိုငါတော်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 ထော်ရယ်နော်မင်းတို့ကောင်နေလာပါငါနဲ့မျက်နှာချင်းဆိုင်မယ်တွေ့မယ်လာပြီးတော့မင်းငါမင်းကိုမေးတာဖြစ်မဖြစ်ရဘူးမို့လားရောက်ကြမှာမနဲ့လူကြီးဆိုရင်လူကြီးဆန်ဆန်နေရတယ်ကွာလူကြီးဆန်ဆန်အသက်ရှင်ရတယ်ကွာဖပင်မလို့အသက်မရှင်ရဘူးပိန်သားအေးမင်းမထားယူဦးတဲ့ဘယ်လိုကောင်မှမဟုတ်တာမမှန်တာပြောရင်ဘယ်ကောင်မှမသိခံဘူးကွာမဟုတ်တာမမှန်တာပြောရင်အကုန်သတ်ရှင်တာငါကမင်းတို့ကငါလက်ညိုးနဲ့မထိုးဘူးပါဇက်နဲ့ပဲသမှာချိန်ပြောသမှာအရွှေလုံးတမျိုးလုံးသိချင်းစုံနဲ့သိငါချိန်ပြောတာမင်းတို့မယုံရင်စောင့်ကြည့်ထားသုံးနေမပြေရဘူးမင်းတို့အိမ်မှာတယောက်ပြီးတယောက်လဲသိရမယ်ငါ့ကိုဘာကောင်များမှန်နေလဲမသိဘူးငါ့ကိုမထီလေးစားငါ့ကိုမယောမသိလို့တဲ့ကောင်နဲ့သိချင်းစုံနဲ့တချွေလုံးတမျိုးလုံးသိပြောပြီးတောက်ဖေးငါအဲ့လိုပြောမှာလေဂျင်းဆုံးနဲ့ဖေးမင်းအမျိုးနဲ့ဆိုမှန်သမျှအကုန်ဖေးအဲ့လိုကိုချိန်မှာဟာဒီကောင်ယူလို့ပြောတာပါဆိုရင်မင်းတို့စောင့်ကြည့်သုံးနေမပြေဘူးမင်းတို့အိမ်မှာတောက်ပြီးတောက်ဖေးကိုစီရမယ်ယူဦးပါဇာကချိန်လို့ရှိရင်အကုန်ဖေးမယ်မှတ်ထားယူဦးကိုလာပြီးတော့မစမ်းခြင်းနဲ့
မင်းငါစိတ်တူလို့ရှိရင်မင်းတို့စားတဲ့အစားစားငါလက်ကလေးနဲ့ပဲကင်မယ်မင်းတို့စားလို့များအကုန်အစိတ်တောက်ဖြစ်ပြီးသိကုန်မယ်မှတ်ထားငါ့ကိုဘာကောင်မျက်မှတ်နေလဲတော့မသိဘူးမင်းတို့ငါ့ကိုမယုံမသိလို့ရင်သိချင်းဆုံးနဲ့သိငါမင်းတို့မဖြစ်ရဲဘူးလာပြီးတော့လူချင်းတွေ့ပါဆိုတော့မတွေ့ရဲဘူးပြောတော့လူကြီးလူကောင်းနဲ့လူကြီးလူကောင်းမဟုတ်ဘူးဖာပဲမရီယောက်ျားဖာပဲမစိမ့်စမ်းအေးငါအဲ့တိုင်းပဲပြောမယ်ဘယ်ကောင်ကပြောလဲယူစကားပြောတယ်ချက်စတရားတော့ဟောနေတယ်ရိုင်းလိုက်တာလို့ပြောလိုက်မယ်ငါရိုင်းရင်တော့ရိုင်းတာမဟုတ်ဘူးလေမတိုက်ရင်သိပင်မလုပ်ဘူးကွာသိရွက်မကြွေဘူးသူမြငါ့ကိုမဟုတ်မမှန်တာပြောလို့မခံနိုင်လို့ယူဦးဒေါ်သာထွက်လာငါမင်းတို့မဖြစ်ရဲဘူးမင်းတို့ကောင်နေအသေးချင်းဆုံးနဲ့တချွေလုံးတစ်မျိုးလုံးသိတယောက်ပြီးတယောက်လဲသိငါချိန်မယ်မင်းတို့ကောင်နေငါရဲ့ချိန်သာမင်းတို့တချွေလုံးတစ်မျိုးလုံးသိကိုသိရမယ်မယုံဆောင်ကြည့်ယူဦးတဲ့မင်းတို့ကငါကိုယ်တိုင်မသဘူးငါပါဇက်နဲ့ပဲသမှာကျိန်ပြီးတော့ကိုသမှာသေချင်းဆုံးနဲ့သေတယောက်ပြီးတယောက်လဲကိုသေအမျိုးတော်သေငါအလောက်ကိုကျိန်မင်းနဲ့ပတ်သက်တဲ့ရွှေမျိုးအကုန်သေတယောက်မှကိုအလိုမပေးဘူးငါကိုလာပြီးတော့အဲ့ဒီမှာလူမဆန်းကျင်ပါလေလို့ပြောတဲ့ကောင်လဲသေချင်းဆုံးနဲ့သေငါ Facebook ကိုပေးတဲ့ကောင် Facebook company ကောင်နေလဲအကုန်သိငါချိန်မှာမင်းတို့ကောင်နေငါ့ကိုမထီလေးစားလောက်တဲ့ကောင်နေမင်းတို့လှုပ်ချင်တာကြတော့လှုပ်မင်းတို့ပြောတာလူများပြောတာသိချာနားမထောင်ဘူးငါကလူခွန်ရေးစမ်းခြင်းနဲ့လူမှုစမ်းခြင်းနဲ့ငါဘယ်သူမှမစမ်းခြင်းဘူးကွာငါ့ကိုစမ်းခြင်းလို့ငါပြန်စမ်းခြင်းတာမင်းတို့ပြောတာတရားမြတ်တာမှုတရားမြတ်တာမှုဘယ်မှာလဲတရားမြတ်တာမှုဘဲမှာလဲမင်းတို့ကိုချင်းစာမှုဘဲမှာလဲကျင်နာမှုမင်းတို့မှာတခုမှမရှိဘူးမတော်မတရားလုပ်နေတာမတော်တရားလူများပြောဆိုနေတာမင်းတို့သေချင်းဆုံးနဲ့အကုန်သေကြငါ့ကိုမထီလေးစားလုပ်တဲ့ကောင်မှန်သမျှငါအဲ့ဒါလိုပဲပြောလိုက်မယ်ငါ့ကိုယတိရတာမလုပ်နဲ့ယူဦးတူဝဲရှိတယ်မကြိမ်ဘူးချိန်ရအကုန်ဖေးမယ်ယူဦးဒေါသထွက်အောင်မလုပ်နဲ့ယူဦးလူတယောက်ကဘာချိန်မီဆိုရင်ဖေးကိုဖေးရမယ်မယုံဆောင်ကြည့်ထားမင်းတို့ကောင်နေတအကုန်ဖေးတချွေလုံးတစ်မျိုးလုံးဖေးမင်းတို့ငါ့ကိုကြံ့ဖို့မပြောနဲ့မင်းတို့ငါအဲ့ကိုမကောက်ချောင်ပြောတာနဲ့ငါအကုန်ကြားတယ်သိလားငါနာဘလောက်ပါတယ်ဆိုတာမင်းတို့ဘလောက်ကြီးဝေးနေပါစေမင်းတို့ဘာပြောလဲငါအကုန်ကြားတယ်မှတ်ထားမင်းတို့ကောင်နေမဟုတ်မမှန်တော့ငါ့ကိုပြောတဲ့ကောင်နေသိချင်းဆုံးနဲ့သိကြ